YBS မှာမှတ်ပုံတင်ထားတဲ့ရင်စည်းရည်ရဲ့80ရာခိုင်နှုန်းလောက်ထိပဲပြည့်စွဲနိုင်သေးတဲ့အတွက်ကြောင့်ရင်စည်းရည်တူပြေဖို့နဲ့ညပိုင်းတွေမှာပါပြည့်စွဲနိုင်ဖို့ဆက်လက်ဆောင်ရွက်သွားမယ်လို့ YRDA ကပြောဆိုပါတယ်ဒီသတင်းကိုအာဂါကပေးပို့ထားပါတယ်ခင်ဗျာ YBS ရင်လိုင်းတွေကို2019ဇန်နဝါရီလကစပြီးစတင်ပြည့်စွဲခဲ့တာပါကျန်ကုန်တိုင်းဒေသကြီးဒေဝပုဆောင်ရင်ကြီးကျက်ကုကဲမှုအာရာပိုင်းဖွဲ့ YRDA လောက်မှာမှတ်ပုံတင်ထားတဲ့YBS ရင်စည်းရည်6600ကျော်တိရှိပေမဲ့4500ကျော်လောက်ပဲပြည့်စွဲနိုင်ပြီး80ရာခိုင်နှုန်းမပြည့်ဘူးလို့ YDA ကဆိုပါတယ်။အဲ့ဒီတွက်ခီးတဲ့လိုအပ်ချက်တွေအရစည်းရည်တိုးချက်ပြည့်စွဲနိုင်ဖို့လွယ်နေပြီးဒူးချင်းပိုင်ကားတွေအများပိုင်းကုမ္ပဏီပိုင်ပြောင်းလဲရေးကိုဆက်လက်ဆောင်ရွက်သွားမယ်လို့ဆိုပါတယ်။အခုကျွန်တော်ထွက်တဲ့ကားကြီးရဲ့ချိုးစားကိုပြန်ကြည့်လိုက်65ရာခိုင်နှုန်းကျော်ပဲဆွဲနိုင်တယ်။ကျွန်တော်တို့မျှော်မှန်းတဲ့အခြေအနေမရောက်ဘူး။ပိုင်ဆိုင်မှုစနစ်ကိုကုမ္ပဏီကိုဘာဖြစ်လို့ပြောင်းမလဲပြည့်စွဲမှုစီမံတဲ့အခါမှာ68ရာခိုင်နှုန်းကနေတိုးပြီးတော့ပြေးနိုင်အောင်ကျွန်တော်ကလုပ်ပေးရဒါပြင်ညပိုင်းတွေမှာလည်းရှင်းလိုင်း100ကျော်တဲ့က32လိုင်းပဲပြည့်စွဲနိုင်ပြီးညပိုင်းတိုးချက်ပြည့်စွဲနိုင်မှုအတွက်လည်းအများပိုင်းပြောင်းလဲဖို့လိုအပ်နေတယ်လို့ WDA ကပြောပါတယ်ကျွန်တော်တို့မှာလိုင်းပေါင်း32လိုင်းလောက်ကညပိုင်းမှာဆွဲနိုင်တယ်ဒါပေမဲ့လိုင်းပေါင်း100လောက်ရှိတယ်ပြည့်စွဲလိုင်းပေါင်း120ကျော်ရှိတယ်ဒီလောက်နဲ့ကျွန်တော်တို့မှာခီးသွားပြည်သူလူထုကိုကျွန်တော်တို့မပန့်ဖို့နိုင်သေးဘူးဒီအတွက်ကျွန်တော်တို့ကရှေ့သွားမှာတော့တဦးချင်းတယောက်ချင်းပိုင်ကားတွေကိုကုမ္ပဏီပိုင်ကားသွားရေးလို့ကျွန်တော်တို့ဥတည်ပြီးတော့သွားရပါမယ်ဝန်ဒီကြီးချက်မှုအောက်မှာကုမ္ပဏီ18ခုနဲ့တူးချင်းပိုင်ကားတွေပြည့်စွဲနေပြီးရန်ကုန်မြို့ပြတေယူပို့ဆောင်ရေးအများပိုင်ကုမ္ပဏီ YUPD နဲ့ရန်ကုန်ဘတ်ကားအများပိုင်ကုမ္ပဏီ YBPC တို့မှရန်ကုန်တိုင်းဒေသကြီးအစိုးရကရင်းစည်း900စီးထည့်ဝင်ထားပါတယ်ကျွန်တော်အကပါ